မင်္ဂလာပါ။အဲ့တော့ဒီနေ့သင်ခန်းစာမှာက chapter 1ရဲ့ leave အကြောင်းကိုလေ့လာရမယ်။အဲ့တော့ سما တို့ part of a plant မှာဘာသွားထားလဲ root and leaf က vegetative organ အဲ့တော့ سما တို့ root အကြောင်းသွားပြီးပြီ stem အကြောင်းသွားပြီးပြီအခု leaf leaf အကြောင်းကိုရေပူရအပြင်သွားအောင်ပါပေါ့။အဲ့တော့ရေပူရအပြင်လေ့လာတဲ့အချိန်မှာ سما တို့ရဲ့ဘေးပတ်ဝန်းကျင်မှာအာယုံထဲမှာမြင်ကြည့်ကြည့်လိုက်။အဲ့တော့အပင်တွေရှိတယ်အပင်တွေမှာအရွက်တွေရှိတယ်အရွက်တွေမှာလည်းအရွက်ကဘာဖြစ်နေတော့ပုံစံမျိုးစုံရှိတယ်။ရမနော်ပုံစံမျိုးစုံအရွက်တွေရှိတယ်။ဒါပေမဲ့အရွက်လို့ပြောလိုက်တာနဲ့အရွက်ကများရောအဖြစ်ဘာအယောင်မရှိတော့အစိမ်းရောင်ရှိတယ်။အရွက်လို့ပြောလိုက်တာနဲ့အရွက်တွေကများရောအဖြစ်ပြန့်ကားနေတဲ့အပိုင်းတွေရှိတယ်။ပြန့်ကားတဲ့သူ့ရဲ့အရွက်တွေပေါ်မှာဘာလေးတွေရှိ။ရွက်အကြောလေးတွေရှိ။အလေတဲတဲမှာမေရလို့ခေါ်တဲ့ရိုးတန်တွေရှိတယ်။အရွက်ရဲ့ရွက်ညာရိုးတန်တွေလည်းမရှိဘူးလား။ရှိတယ်။အဲ့တော့အရွက်ကဘာဖြစ်နေတော့မျိုးစုံပုံစံမျိုးစုံရှိဒါကတော့ဆမားကဒီရဲ့ပုံတွေကို Google ကနေနေပြီးတော့နမူနာအနေနဲ့ပြထားခြင်းဖြစ်တယ်။ဟုတ်ပြီ။အဲ့တော့အရွက်အကြောင်းမသိခင်မှာအရွက်ကိုအရင်ဆုံးဆမားတို့တွေကိုနဲ့နီးစပ်အောင်ပြန်စဉ်းစားကြည့်ကြည့်။အရွက်လို့ပြောလိုက်တာနဲ့အရွက်ရဲ့ပြန့်ကားနေတဲ့အပိုင်းယူဆမားတို့အရင်မမြင်ဘူးလား။မြင်ရတာပေါ့။အရွက်ကဘာဖြစ်နေတော့ပြန့်ကားတဲ့ blade ပြန့်ကားတယ်။ blade ကဘာဖြစ်တော့ပြန့်ကားတယ်။အဲ့တော့ဒီအရွက်ဆိုရင်တော့တရွက်တည်းပဲဖြစ်တဲ့အတွက်သူ့ဘယ်လိုခေါ်လိုက်မလို့ leaf အရွက်လို့ခေါ်မှာပေါ့ရမနော်အရွက်ကပြန့်ကားတယ်အဲ့တော့အရွက်ကတော်တော်များများလည်းဘာအရာရှိတော့ green အစိမ်းရောင်ရှိတာပေါ့အစိမ်းရောင်ရှိတယ်အဲ့တော့အရွက်လို့ပြောလိုက်တာနဲ့အဲ့ဒီအရွက်ပေါ်မှာဘာတွေရှိလို့ရွက်ကြောတွေရှိတယ်အဲ့တော့အလဲတက်တက်မှရှိနေတဲ့ရဲ့အကြောကြီးကို midray အလဲရိုးတန်လို့ခေါ်တယ်ရမနော်အလဲရိုးတဲ့အလေးအလဲရိုးတဲ့အနေနဲ့ပြီးတော့နဘေးဘက်ကိုဘာဖြစ်နေတော့ရွက်ကြော်လေးမဖြာထွက်နေဘူးလားဖြာထွက်နေတယ်ဖြာထွက်တဲ့အဲ့ဒီရွာလေးကို vein ရွက်ကြော်လို့ခေါ်တယ်အဲ့တော့အလဲတက်တက်မှရှိနေတဲ့ဟာက midray အလဲရိုးတဲ့ဘေးဘက်ကိုဖြာခွဲနေတာက vein အဲ့ဒီ vein လို့ခေါ်တဲ့ဘေးဘက်ကိုဖြာထွက်နေတဲ့အပိုင်းပေါ်မှာထပ်ပြီးဖြာခွဲနေတဲ့အပိုင်းလေးတွေမရှိဘူးလားရှိတယ်ဘေးဘက်ကိုထပ်ပြီးဖြာခွဲနေတဲ့ဒီအပိုင်းလေးတွေကိုဘာလို့ခေါ်တာ small needed vein တင်းငယ်တဲ့ရွက်ကြောအပိုင်းလေးတွေလို့ခေါ်တယ်။ရမနော်အဲ့တော့ရွက်ကြောမတွေဘယ်နှမျိုးရှိတော့၃မျိုးရှိတာပေါ့အဓိကပင်စီအဓိကရွက်ကြောကို midray ဘေးဘက်ကိုဖြာခွဲရင် vein သူ့ထက်အငယ်လေးကိုထပ်ပြီးတော့ဖြာခွဲရင် small needed vein ဒီအရွက်တရွက်လုံးကိုဘာလို့ခေါ်တော့ leaf အရွက်ကပြားတာဖြစ်တဲ့အတွက် leaf blade ရွက်ပြားအရွက်ကိုဘယ်လိုခေါ်မလဲ leaf သူ့ရဲ့အရွက်အယောင်က green အစိမ်းရောင်ရှိတယ်ဟုတ်ပြီအဲ့တော့အရွက်ကိုပြီးပြီအရွက်ရဲ့အောက်ကိုဆက်ပြီးတော့ဆင်ကြည်ကြည်အောင်ရိုးတန်အရွက်လေးကိုစမတို့ကင်လို့ရတဲ့ရိုးတန်လေးကို PTU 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 ဘာလို့ခေါ်တော့ဆိုတော့ရွက်ညာလို့လည်းခေါ်ပါတယ်တင်းခဲ့တဲ့ရိုးတန်လို့လည်းခေါ်တယ်ရမလားရွက်ညာဒါမှမဟုတ်ရင်ရိုးတန်လို့လည်းခေါ်တယ်စမတို့အရှိရအပုံပါလေဘာလို့ true for လေးမှာပါတော့ PTO ဆိုတဲ့စကားလုံးမပါဘူးလားပါသွားတယ်အဲ့ဒါကိုစမတို့တွေထပ်ပြီးတော့လေ့လာကြရတာပေါ့အရွက်ရဲ့အောက်မှာရှိနေတဲ့ရိုးတန်လေးကို PTO ဟုတ်ပြီအရွက်အဲ့တော့ဒီဘက်မှာဘာဖြစ်နေတော့အကိုင်းရှိတယ်အကိုင်းနဲ့ရိုးတန်လေးရဲ့ကြားထဲမှာအဆွဲအသက်ကလေးတွေရှိတယ်အဲ့ဒီအဆွဲအသက်လေးကို stipule ဒီမှာနှစ်ခုညွန်ထားတာဖြစ်တဲ့အတွက် stipule တစ်ခုတည်းပဲဆိုရင် stipule သူ့ကိုဘာလို့ခေါ်လိုက်တော့ဆိုတော့ရွက်ဆွဲအရွက်နာမရှိနေတဲ့အဆွဲအပွားလေးမလို့ရွက်ဆွဲလို့ခေါ်တယ်ရမလားအဲ့ဆိုရင်ဆမတို့တကယ်အဓိကလေ့လာလိုက်တာဘာလဲတော့ leaf blade leaf blade လို့ခေါ်တဲ့ရွက်ပြားအဲ့ဒီအရွက်ပြားပေါ်မှာပါရှိတော့အလေတက်တက်မှာရှိနေတဲ့ရိုးတန်က midray ဘေးဘက်ကိုဖြာခွဲရင် vein ဖြာခွဲလိုက်တဲ့ဟာမှာနောက်ထပ်အသေးလေးတွေထပ်ပြီးဖြာတာက small needed vein ဒါကရွက်ပြားအတွက်ကိုသွားလိုက်တာဒုတိယအပိုင်းကိုသွားရအောင်အရွက်ရဲ့အောက်မှာရှိနေတဲ့ရိုးတန်လေးက PTU ရိုးတန်ရွက်ညာနံပါတ်1အဲ့ဒီရိုးတန်လေးနဲ့အကိုင်းရဲ့ဂျာထဲမှာရှိနေတဲ့ရွက်ဆွဲလေးကို stipulus number 3ရောက်လားလေ့လာရတယ်ဟုတ်ပြီနော်အဲ့တော့ blade အကြောင်းသွားပြီး PTU အကြောင်းသွားပြီး stipulus အကြောင်းကိုဆက်မားတို့အခုဒီမှာနမူနာမြင်ရတယ်ရွက်ပြားကြီးကို blade ရိုးတန်ကို PTU ရွက်ဆွဲလေးကို stipulus ရမယ်နော်အဲ့တော့ဒီပုံလေးကိုဆက်မားတို့ဘာလို့မလို့ဆိုရင်စာနဲ့လေ့လာကြည့်ရအောင် leaf အရွက်
The leaf is an expanded, bian gara. Lateral, beeper. Outgrow, attack alert. Aro beeper attack alert of the stem. Pensi yen nebima, bian gani de apile go, leaf low corre, a yellow corre. Arising, trapolare. At the node, a sickani twalare. And possessing, pine sine, a bed, a pool. In it, Isaiah, do ye jade machine, Isaiah linema palipanino, a poole pine. Or a US or a biduan etralamro, no gun etralame. Or a yugo inter no gun etralado lobby on ye, false ball. Add a yuanama duyare, hama, a poogo, a zella rebello bioinle, false ball. Yamino, the copy of Yobi, a US ora, pincigan nepian gani de, a pine. Bayani twalado, a sickani. ထွက်လာတယ်သူနာမရှိနေတဲ့ရဲ့အဖူးလေးကိုအေဇာယာလို့ခေါ်တယ်ရမနော်အဲဆိုရင်တစ်ခါအတန်ထွက်နဲ့ပမာလို့နဲ့ပြောကြည့်ရပင်စီရဲ့ပြန့်ကားနေတဲ့အတက်လက်ကိုအရွယ်လို့ခေါ်တယ် The leaf is an expanded lateral outgrow of the stem အစစ်ကနေထွက်လာတယ် arising at the node ဘယ်သူကတော့အရွယ်ကအစစ်ကနေထွက်လာတယ် arising at the node Tu ye ja, Isaiah lo kore yo nya yin nama apule paine, and possessing a bed in a Isaiah. Yamena, get ya leo takap yam yobi. The leaf is an expanded lateral outgrow of the stem. Pinsi ye, bipa at a lega, a yue. Arising at the note, a sikan in a video, twalare. A sikan in a video, twalare, bipa at a lego, a yue lo kore. And possessing a bed in a Isaiah. Tu ye ja leo tama, Jadang li, ari jadang ni nama apu li paare. Sabi, a typically, namuna bia ayuate yuema, consists of, paashire, three main parts, apai, tongbai. Namuna bia ayuate yuema banabai paaro, tongbai, paashire. Number two, the expanded, bian kaanire, li blay yue bia. Samaru yuapia roman tibi no canania, pontema. Namateka, the expanded lee blade, piangani de, yuapia. Any lee blade go not a mule collider, or labina, yuapia, yuacello, covade. Yamina, Namateka blocoro, the expanded lee blade or labina, piangani de, yuapia, damamoe, yuacce. Namani, the cylinder, tituere. Tetuere stock, yuden. Tetuere yuden lego, or piti yo, palocoro, yuden. Damamoye, yuenya. Yamina? Aro, the machine a sayam ya bido, lee blay. A yuaya a machine a yuden lego, piti yo. Yamina, the man nature. Canemato, and the do, naku. Letra, beeper. Outgrow atelet at the base of the PDO. Yodan ye, outper beeper atelema, naku shiraga, stipulus, US sui. As we penapino, tongba. Dalio samaru canania lila bibino. Tiangani de apanga, lible or lamina. Lible or lamina. They do a yodan lego, salander stout or PDO. Yodan go, PDO. Yodan go, PTO. Paper at the lego and two lateral outgrow at the base of the PTO. Two paper machine at the lend nakugo stipulus. A miyaka no, nakumlo stipulus. A nakin so in a babetomlo stipulus. Debiobi. Yopiago lamina. Yopiago lamina. Yodanga PTO. Yodanga PTO. US suega stipulus. US suega stipulus. So in the divide copy and your message. A typical leaf or consists of three main parts. A yuatuku go namuna pia tainai, a pine to my shide. Namate chaka, the expanded leaf blade or lamina. Pianka need a yuapiago, yuacello, corre. The cylinder start of PTU, theatre a yudango, PTU lo corre. And the two lateral outgrow at the base of the PTO. PTO ya outchema, piangani de, a yuana suyago, the stipula, yuas suelo, corre. A syndibitane. Sayao. The leaf, a yue, usually green. Am ya absipapinero?
အစိမ်းရောင်ရှိတယ် due to ကကြောင့် the present of the pigment present ပါရှိတယ် pigment ရောင်ချဲရောင်ချဲတွေပါတယ်တဲ့ဘလို့ရောင်ချဲတော့ဆိုတော့ chlorophyll လို့ခေါ်တဲ့စိမ်းရောင်ချဲပါတာဖြစ်တဲ့အရွက်ကများအဖြစ်ပါဖြစ်နေတော့အစိမ်းရောင်ရှိနေတာအဲ့တော့ usually green လို့ပြောတဲ့အတွက် all လို့သုံးထားလားမသုံးထားမသုံးထားတာဖြစ်တဲ့အတွက်တချို့အရွက်တွေကမဖြစ်နိုင်တော့တခြားအရောင်ဖြစ်နိုင်တယ်ဥပမာနှင်းစီမှာရှိနေတဲ့ရက်ထိတ်မှာရှိနေတဲ့ရက်အညွန့်လေးဆိုရင်ဘာဖြစ်နေတော့နီညိုရောင်လေးဖြစ်နေတယ်ရမလားရမယ်နော်တချို့အရွက်တွေကနီညိုရောင်ရှိတယ်အဝါရောင်အရွက်တွေလည်းရှိတယ်အဲ့တော့ဒါပေမဲ့နီညိုပဲဖြစ်ဖြစ်စေအဝါရောင်အရွက်ပဲဖြစ်ဖြစ်စေသူ့နာမဘာတော့ရှိနေတော့ green လို့ခေါ်တဲ့အစိမ်းရောင်ကတော့တွဲရဲပါရှိတယ်ဘာလို့တော့ green လို့ခေါ်တဲ့အစိမ်းရောင်ရှိမှသူဘာလုပ်နိုင်မလို့အစာချက်နိုင်မယ်အစာချက်နိုင်မယ်ဆိုရင်သူဘာလုပ်လို့ရမလို့သူ့ရဲ့အပင်အတွက်အာဟာရတွေထုတ်လုပ်နိုင်မှာပေါ့အကယ်၍ပင်စိမ်းမှာအရွက်မှာအစိမ်းရောင်မရှိခဲ့ရင်ဆိုရင်အဲ့ဒီအရွက်ကအဲ့ဒီအပင်ကဘာဖြစ်နိုင်တော့တခြားသူ့အပေါ်မိခိုရတဲ့အပင်အမျိုးအစားလိုမျိုးလည်းရှိတယ်အဲ့တော့အပင်ကများရောအဖြစ်ဘာရောင်ရှိတော့အစိမ်းရောင်ရှိတယ်ဘာလို့အစိမ်းရောင်ရှိတာလဲသူ့မှာဘာပါလို့တော့ chlorophyll ပါရှိလို့ရမယ်နော်ကဲအဆိုရင်ဒီရဲ့ leaf လေးကိုအတန်ထွက်ဖက်ကြည့်ပြီးပင်စိပေါ်မှာရှိနေတဲ့အတက်လက်ကိုအရွက်လို့ခေါ်တယ် the leaf is an expanded lateral outgrowth of the stem အစစ်ကနေထွက်လာတယ် arising at the node စစ်ကြားလေးထဲမှာအဖူးလေးပါပါနိုင်တယ် and possessing a bed in it Isaiah နမူနာပြအရွက်မှာအပိုင်း၃ပိုင်းပါဝင်တယ် a typically consists of three main parts နံပါတ်၁ကရွက်ပြား the expanded leaf blade or lamina နံပါတ်၂ကရိုးဒန့် the slender stalk of petiole နံပါတ်၃ကဘေးဖက်ပြန့်ကားနေတဲ့အတက်အလက် and the two lateral outgrowths at the base of the petiole ကိုရွက်ဆွယ်လို့ခေါ်တဲ့ the stipules အဲ့ဒီနမူနာပြအရွက်ကအများအားဖြင့်အစိမ်းရောင်ရှိတယ် the leaf is usually green သူ့နာမရောင်ချဲပါတဲ့အတွက် due to the presence of the pigment ဘာရောင်တော့ဆိုတော့ chlorophyll ပါရှိတဲ့အတွက်အဲ့ဒါဆိုရင်စမတို့ကဒါကိုစာပိုက်ကိုလေ့လာလိုက်တာဟုတ်ပြီဒီစာပိုက်ကိုလေ့လာလိုက်တဲ့အခုတွေ့ရတဲ့ lamina pto stipule ဒါကိုစမတို့ပုံထဲမှာပြန်ပြီးတော့နောက်တစ်ခေါက်လောက်ထည့်ကြည့်ရအောင်ဒီစိမ်းနေတဲ့ရဲ့အပြာကြီးကိုဘာလို့ခေါ်တော့ leaf l e a f leaf အဲ့ဒီ leaf ကိုမှသူကဘာဖြစ်နေတော့ရွက်ကအပြာကြီးဖြစ်နေတဲ့ leaf lamina ဒါမှမဟုတ်ရင်ဘာလို့ခေါ်တော့ leaf blade b l a d blade ရွက်ပြားရမနော်အရွက်ရဲ့ထိတ်ဆုံးမှရှိနေလို့ထိတ်ဆုံးမှရှိနေတဲ့အမှတ်ကလေးကို tip ထိတ်ကလေးအဲ့တော့ဒီရဟာကိုဘာလို့ခေါ်တော့ blade ရွက်ပြားအဲ့တော့သူ့လည်းဘာလို့ခေါ်ဒီတော့ leaf blade အတူတူပဲမဟုတ်လားအတူတူပဲနော် leaf leaf blade ရွက်ပြားပဲအဲ့တော့ပထမစသချင်းကနံပါတ်1အချက်က leaf blade leaf lamina ရွက်ပြား gain အဲ့ဒီရွက်ပြားပေါ်မှာဘာလေးပါတော့ mineral လို့ခေါ်တဲ့အလဲရိုးတဲ့နဘေးကိုဖြန့်ကားနေတာက vein ထပ်ပြီးကွဲလိုက်လို့ရှိရင် small dental vein မော်ရမလားအရွက်ရဲ့အောက်ခြေမှာသေးတွယ်တဲ့ရိုးဒဏ်လေးဒီသေးတွယ်တဲ့ရိုးဒဏ်လေးကိုဘယ်လိုခေါ်လိုက်တော့ petiole သေးတွယ်တဲ့ရိုးဒဏ်လေးကို petiole ရိုးဒဏ်လေးအဲ့ဒီရိုးဒဏ်လေးကနေပြီးတော့အောက်ဖက်မှာတဲ့အဆွဲလေးနှစ်ခုရှိတယ်အဲ့ဒီရှိနေတဲ့ရဲ့အဆွဲလေးကို stipules အညွှန်းနှစ်ခုတုံထားတာဖြစ်တဲ့အတွက် stipule တစ်ခုပဲဆိုရင်တော့ stipule stipule ရမယ်နော်ဟုတ်ပြီအဲ့ဒီအခုရှိနေတဲ့ရဲ့ရွက်ဆွဲလေးကဘာလို့နာမရှိမလို့နှုတ်လို့ခေါ်တဲ့အစစ်နာမရှိအခုဒီနားလေးနဲ့မှအမှတ်ရှိနေတယ်ဆိုရင် Isaiah ဒီနားမှအဖူးလေးရှိခဲ့တယ်ဆိုရင် axillary bud ရမယ်နော်အဲ့တော့ဒီဘက်ကပင်စီကတော့ stem ပင်စီရမလားပင်စီက stem အဆွဲလေးကို stipule နှစ်ခုညွှန်ထားရင် stipules ရိုးဒဏ်လေးက petiole ရွက်ပြားကြီးကို leaf blade ဒါမှမဟုတ်ရင် lamina အလယ်မှာရှိနေတဲ့ရိုးဒဏ်က mineral ဘေးဘက်ကိုထက်ခွဲရင် vein သူ့ထက်ပြီးတော့ငယ်လိုက်လို့ရှိရင် small dental vein ရမလားရမနော်ဒါလေးက lamina ရမနော်ရွက်ပြားဟုတ်ပြီအခုတွေ့ရတဲ့အယောင်တွေကဘာအယောင်တွေတော့ green အစိမ်းရောင်ဘာလို့အစိမ်းရောင်ဖြစ်တာတော့သူ့နာမဘာပါမလို့ chlorophyll CHLORO PHYLL chlorophyll လို့ခေါ်တဲ့ဆိုင်အောင်ချဲပါတဲ့အတွက်ဒီအရွက်ကဘာဖြစ်နေတော့အစိမ်းရောင်ဖြစ်နေတယ်
အစိမ်းရောင်ဖြစ်တဲ့အတွက်သူမလုံးနိုင်တော့အစာချက်လုံးနိုင်တဲ့ photosynthesis ရမလားအဲ့ဒါဆိုရင်အဲ့ဒီ photosynthesis တွေအကြောင်းကတော့ဆက်မလို့မလုံးမလို့နောက်ပိုင်းကျရင်ပြန်ပြီးတော့လေ့လာရမှာပေါ့အခု leaf leaf နဲ့ပတ်သက်ပြီးတော့ဆက်မလို့ရတော့ရင်တော့ရွက်ပြားကလမိုင်းနာ blade ရိုးတန်ကို petiole အဆွဲက stipule သူကဘယ်ကနေထွက်လာမလို့နှုတ်ကနေနေပြီးတော့ဒီအရွက်ကလေးထွက်လာမယ်သူမှများတော့အဖြစ်အစိမ်းရောင်ရှိတယ်အခုဒါနဲ့ပတ်သက်ပြီးတော့ဆမားတို့တွေ true or false လေးကိုလေ့လာကြည့်ရအောင် The leaf အရွက် develop ဖွံ့ဖြိုးလာတဲ့ from the internode စကြား of the stem PCS စကြားတွေကနေပြီးတော့အရွက်ထွက်လာတယ်တမန်လားမှားတယ်နော် internode မဟုတ်နော်ဘယ်ကနေထွက်မလို့ node လို့ခေါ်တယ်အစ်စ်ကနေနေပြီးတော့ထွက်မှာအဲ့တော့ဒီအဖြေလေးကဘာဖြစ်မလို့ false ပေါ့ The leaf is usually green မှန်နေတယ်အစိမ်းရောင်due to the presence of pigment ရောင်ချဲလဲပါနေတဲ့ chlorophyll စရောင်ချဲပါတာဖြစ်တဲ့အတွက်ဘာဖြစ်မလို့ true ကဲနောက်တစ်ခု multiple choice the leaf is usually အများအားဖြင့် A က brown အညို B yellow C blue D က green due to the presence of chlorophyll ဘာဖြစ်လို့ chlorophyll ပါတာဖြစ်တဲ့အတွက်ဘာအရာဖြစ်မလို့ green ဖြစ်တဲ့အတွက်သူ့ကိုအဖြေပါပဲရေးမလို့ number D ပဲရေးပြရမယ်computation လိုအပ်တဲ့စကားစုကိုပဲထည့်မယ် the leaf and expanded ပြန့်ကားတဲ့ lateral outgrow bay phat atat alat on the stem pinsy ရဲ့ at the ဘာပြီးတော့ bay phat atat alat ကနေနေပြီးတော့ပြန့်ကားနေတဲ့ at the base of the at the ဘယ်ကနေတော့ at the node n o d e node အစ်စ်ကနေ two lateral outgrow at the base of the two နှစ်ခု lateral ဘေးဖက် outgrow အတက်လဲ at the base of the ဘာဖြစ်မလို့ petiole p e t i o l e petiole are termous stipulate လို့ခေါ်တယ် base petiole ရဲ့အောက်ဖက်ဘေးအတက်လဲနှစ်ခုကို stipulate လို့ခေါ်တယ်ဒါဆမားတို့ဒီမေခွန်းလေးကိုဘယ်မှာတွေ့ရတော့အရှိဖက်က stem ပုတ်စာမှာမတွေ့ခဲ့ရဘူးလားတွေ့ခဲ့ရတယ်ဟုတ်ပြီနော်တွေ့ပြီနော် petiole ကဲနံပါတ်1တော့ကြည့်ရအောင် stating the nature of a leaf အရွက် associated ပတ်သက်ဆက်နွယ်တဲ့ with the stem ပင်စည်နဲ့ဆက်နွယ်နေတဲ့ပင်စည်နဲ့ဆက်နွယ်နေတဲ့အရွက်ရဲ့တဘာဝကိုရှင်းပြခိုင်းတာပင်စည်နဲ့ဆက်နွယ်နေတဲ့အရွက်ရဲ့တဘာဝဆိုတာဘာကိုပြောတာ the leaf had an expanded lateral outgrowth of the stem မဟုတ်လား expanded ဖြစ်တယ် e a s p a n d e d expanded lateral outgrow l a t e r a l lateral outgrow ဖြစ်မယ်ပြီးလို့ရှိရင်ဘေးကနေထွက်တော့ arising at the node အစ်စ်ကနေထွက်တယ်ပြီးရင်သူ့နာမပါပါတော့ axilla လေးနားမှာ bud အဖူးပိုင်တယ်ဒါကပင်စည်နားမှာရှိနေတဲ့အပိုင်းရမလားဒီတစ်ပိုင်းအတွက် name နာမည်ဒါကနောက်တစ်ချက် the part of a typical leaf နမူနာပြအရွက်မှာပါတဲ့အပိုင်းနေရဲ့နာမည်နာမည်လို့ပြောတဲ့အတွက်နံပါတ်1ကဘာကြီးတော့ expanded Libley or lamina အတူပဲဆက်မရည်ပေးလိုက်မယ် L A M I N A lamina နံပါတ်2အချက်ကဘာကြီးတော့ the cylinder stalk or petiole P E T I O L E petiole နံပါတ်3အချက်ကဘာကြီးတော့ and the two lateral outgrow at the base of the petiole the stipule S T I P U L E S stipule အဲ့ဒါဆိုရင်ဘယ်ရနေတော့အပေါ်ပထမဆက်စားခြင်း the leaf if an expanded lateral outgrowth ကနေစဖြစ်ဘယ်သူနာမဆုံးလို့ stipule မှာဆုံးအဲ့ဒါဘယ်နံပါတ်တော့နံပါတ်10ကဲဆက်ပြီးဆက်မှတ်တယ် state ရှင်းပြပါ the nature of the root အမြင့်အကြောင်း stem ပင်စည် leaf အရွက် as found in plants အပင်မှာတွေ့ရတယ်အဲ့တော့ဆရာမတို့ဘာကြီးတော့ root အကြောင်းလည်းသင်ခဲ့ပြီးပြီ root မှာ root ကဘာကြီးတော့မြေအောက်မှာရှိတဲ့အပိုင်းသူနာမအမြင့်မွှေးတွေပိုင်တယ်မြေအောက်မှာရှိတဲ့ဆုပ်ယူတဲ့အပိုင်း stem ပင်စည်ပေါ်မှာဆိုရင်ဘာတွေရှိတော့ node တွေရှိတယ် internode တွေရှိတယ် axilla axillary bud terminal bud မဟုတ်လားဒါကဆက်မတို့တွေအရှိဖက်မှာလေ့လာရပြီအခု leaf leaf ဆိုမှလည်းအပိုင်းဖက်နှစ်ပိုင်းတော့၃ပိုင်း lamina petiole stipule ဟုတ်ပြီဒီ၃ပုတ်လုံးကိုဖြည့်ပြီးဘယ်နှမတ်တော့စေမတ်သူမှပုံနေပါရဲ့ထဲ့เสียမလို့ရမယ်နော်မိခွန်ကတော့လုံသွားပါပြီတော့ရိုရိုလေးပဲကဲနောက်တစ်ခု name နာမည် the part of a plant
အပင်ရဲ့အစိတ်အပိုင်းနာမည်အဲ့တော့အပင်ရဲ့အစိတ်အပိုင်းနာမည်လို့ပြောတဲ့အတွက် pass of a plan ရဲ့နာမည် pass of a plan မှာနာမည်လို့ပြောတာဖြစ်တဲ့အတွက် pass of a plan မှာပထမမှာဘာရှိတော့ underground root system နဲ့ area shoot system underground root မှာပါတဲ့ဟာတွေကဘာလဲတော့ main root နဲ့ lateral root area shoot system မှာပါတာက stems branches leaves flowers and fruits အဲ့ဒီဟာတွေကိုပြောတာရမနော်ပြီးတော့ root stem and leaf are the vegetative organ flower ကဘာမျိုးစားတော့ reproductive organ တောက်ဖြေရမယ် and နဲ့တလားတစ်ဖက်နောက်တစ်ဖက်က stage ရှင်းပြပါ the bud အပိုင်း the base ပါရှိတယ် leaves အရွက် flowers and fruit အပွင့်နဲ့အသီးအဲ့တော့ summary ကအခုကဘယ်အထိပဲသွားသည် leaf အဆောင်ပဲသွားသည်တယ်ဟုတ်ပြီနော် name part of a plant ကတဘုတ်leaves အရွက်ကတဘုတ် flowers and fruits ကဘလောက်တော့တဘုတ်သုံးဘုတ်ဖြည့်ပေးရမယ်ဘယ်နှမတံမလို့တော့ဆယ်မတံမလို့အဲ့တော့ summary ဒီမေခိုးမှာဆိုဘာတို့အကြောင်းမလေးလာသေးတာတော့ flowers နဲ့ fruit အကြောင်းကိုမလေးလာသေးဘူးအဲ့ဆိုရင် summary ရနောက်ထပ်သင်ခန်းစာဘာတို့အကြောင်းဖြစ်သွားမလို့ flowers and fruits အကြောင်းပေါ့ရမလားအဲ့ဒါဆိုရင်အခု summary ဒီနေ့လေ့လာလိုက်တာဘာတို့တော့ leaf leaf အကြောင်း leaf မှာရွက်ပြားကလမိုင်းနာရိုးတန်ကပီတီယိုရွက်ဆွဲကစတပူလက်အဲ့တော့ leaf နဲ့ပတ်သက်တဲ့ဟာကိုဆရာတို့ဘာလို့လိုက်တော့ true for ကိုကွက်လက်ဖြည့်ကိုကော်ရက်ကိုနံပါတ်တန်မိခွန်းနေကိုလေ့လာလိုက်တယ်အဲ့တော့ဆရာကိုနားမလည်တာရှိရင်တခါတည်းမေးလို့ရပါတယ် comment မှာလည်းမေးလို့ရပါတယ်ရမယ်နော် goodbye class